တန်သွင်းထားမှာကျုံတပိတ်သားကိုကျုပ်တစ်လုံးကျုပ်နှလုံးကျုပ်နှလုံးကျုပ်နှလုံးနောက်တစ်ခါတခြားတခြားကနည်းနည်းပဲနည်းနည်းပေါ့တခြားနည်းနည်းဆိုတာခင်းသားဆုံးနဲ့တစ်စုံတစ်စုံလောက်အစုံပြောရအောင်ပြောရမယ်ထောဘက်ကထောဘက်ခင်းသားဆုံးနဲ့နှစ်စုံလောက်တဲ့ထောဘက်ကိုနှစ်စုံလောက်နှစ်စုံလောက်တဲ့အဲ့ဒါကိုရတယ်အဲထဲအောင်နေနေတဲ့ချိန်ကျတော့အဲ့ဟိုဟာဘုံစလုံးရှိရတယ်ဘလော့ဘလော့တဲဦးနဲ့အဲ့ဒါနဲ့အဲ့ဒါနဲ့ဘလော့ကြောင်နေတယ်မေးရတယ်သူစီးကြောင်နေတာစီးတယ်ဟိုလိုမျိုးကြောင်ဆွဲဆွဲတဲ့ခါကျစင်စံလေးကြံအဲ့ဒါကြောင်နေတာအဲ့ဒါတော့အားကြောင်ပါလားဒီကွာအဝတ်နေနေထုတ်တာနှစ်ထားနိုင်ခွက်လောက်နှစ်ထားသူ့ဘဝဘယ်ချိန်မှာထားတော့လေးနိုင်လောက်သူထားတော့ကြုံအဲ့ဒီလေဘာလို့ဒီလောက်ဟာနေပေါင်းပြောရတာအတန်သွင်းတာလားဟိုအချင်းတော့ထားပြီးတော့နဲ့ဟိုကစုံလို့ရှိရင်ဒုံခိုးကရောက်မယ်ဒီဟန်တာအဲ့ဒီတော့ဆိုရင်သူ၃ရာအတွက်ချောင်းညာအစဉ်ခွင့်ပြုစီမှာဒီနိုင်ပါခါရကပြီးပြီးပါတော့ဘုံနိုင်ပါရမယ်ချောင်းမေဝင်တွေ့ရမယ်ခါရကဘာမြန်လန်းဆုံးဝေဝေဝင်ရောက်ခါသိဆုံးနိုင်ဝဲတော့ပြန်ရင် He's got a bit of me boy အောင်းနေဂျေဟာနီနီမာမာကားပြောလိုက်တယ်နဲ့စကားလက်ပြောလိုက်တယ်နဲ့ခဏထုတ်လိုက်တော့တူသွားတယ်တူသွားတယ်တူသွားတယ်ဒီကဒီတဲ့အများလို့ပြောတယ်ဒီကအများလို့ပြောတယ်ဒီမမကိုကဘယ်ချိန်လောက်မှကိုကစစ်ရတော့မလဲဆိုလို့ရှိရင်မနေ့မိုးလေးလို့ဆိုလို့ရှိရင်မီးစစ်ကတယ်ဟုတ်ဟုတ်အများကိုမီးစစ်ကတယ်ထဲလားဟုတ်မီးစစ်ကတယ်မီးစစ်ကဆိုတော့မီးအသားပြင်းလို့ရှိရင်ချဲပြင်းပြန်ရှော့ပြင်းထဲလားပြန်ရှော့ရှော့ပြီးတော့မီးနည်းနည်းရဲရဲမရဲတရဲလေးအဲ့လောက်လေးကြံလို့ရှိရင်ရတယ်ဟုတ်အဲ့မှာအဖုံးလေးရှိတယ်အဖုံးနဲ့ပြောင်းတာမီးမကြောက်ဘူးဖုန်းနဲ့လေလေလေပိတ်တာအဲ့ကြတော့ခုနနံပြားမီးမီးလောက်ကနှစ်နာရီလောက်ကနေဆက်ပြီးတော့အဲ့ဟိုဟာအဲ့လောက်တည်းအချိန်ပေးရတယ်အချိန်ပေးကြတယ်နည်းနည်းလေးအချိန်ပေးထားပြီးတော့လေးနာရီလောက်ဆိုရင်နံပြားတော့နောက်ဟိုကကြတော့လက်ဖိတ်ကြတော့နာပါလေလက်ဖိတ်နှက်တာအဲ့ဘယ်နာရီကိုတို့က6နာရီလောက်ဆိုရင်တော့မင်း6နာရီလောက်ကစားနေတာဖေးရအဲ့လောက်ဆိုလို့ဖေးကမနက်မိုးလေးနဲ့ဆိုတာပြောလို့တော့ဘာလို့လဲဆိုတော့ဒီနေ့နေ့လာရနှစ်ပြူကသူအတိုင်းထားတာအဲ့ဘာဘာတစိတ်မထုံနဲ့ခုနပြောတာဘာတစိတ်လဲငကပြန်ငကပြန်မိုးစီတော့မတော့ဘူးဒီစီရစံရှယ်တော့ဒါချက်နုစီပဲလားချက်နုစီပဲတော့ဆက်မတော့ဟိုပြတ်တော့ညောင်းဟိုလုံးတော့ညောင်းတော့မမေတော့ရတယ်လူကောင်းတော့ဗျာတော့ရတယ်လူကလည်းကောင်းဟိုကြီးကပြောရှင်သူကအခွက်ရည်တယ်နားခွက်ဟုတ်ဟိုရည်တယ်ဆွဲလို့ကောင်းတော့တော့ဟိုကောင်းတော့နည်းနည်းပြစ်တယ်ကျန်တဲ့ကောင်လည်းပြစ်တယ်အခွက်ကြီးရတော့မပြစ်ဘူးသူကသူကကိုဘိုးတော့ပါအဲ့နဲ့ရည်နဲ့ခုနသူတို့အဲ့အရင်ဆုံးနှုတ်စီချင်းထည့်လိုက်ပြီးတော့နိုင်ရထဲပြီးတော့တဝက်လောက်သူတို့ထည့်ရတော့အဲ့ဒါကလူတောက်တဲ့ပုံမူတည်တယ်အဲ့သူချိုးသိတောက်တဲ့လူချိုးကြရတော့ဗာညာချိုးသိတောက်တဲ့လူရှိတယ်ဟုတ်လားအဲ့ပုံမှာမူတည်တော့အဲ့ပုံမှာကိုကရင်လေးအဖြူလေးတာလိုက်ပြီးချိုးလေးသွားခုမှချိုးသိတောက်တဲ့လူဆိုရှင်အကြရထဲအကြရခုမှလက်တစ်ဆက်လောက်ထည့်သွားတယ်ဒီလိုရင်လေးချူလဲလိုက်ထည့်အကြချိုးသိချိုးသိကြစင်ကြတော့ညာလည်းထည့်လုံးဝမထည့်ဘူးအော်လူလုံးဝမထည့်ဘူးလေ။နိုင်ရည်နဲ့ညာ။နိုင်ရည်နဲ့။နိုင်ရည်နဲ့အဲ့လိုစီလိုစိမ့်တယ်လို့။လိုစိမ့်တယ်။လိုစိမ့်ကလိုစိမ့်ကပါမပဲပို့ပြီးတော့မွေးတာပေါ့အဲ့ဒါ။ဟုတ်ကဲ့။ဒီနေ့ပါ။သူကကြားစင်ရတော့လိုစိမ့်ထည့်ရတာနည်းနည်းများတယ်။တဲ့လား။ဥမာခွတ်လိုစိမ့်ကျွန်တော We are the ones who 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 are the
ောင်မဲ့ဆိုတော့ကြာသေးတော့ရေဒီကငိုးစီငိုးစီလောက်ထည့်ပြီတဲ့လားအေးနည်းနည်းလေးပေါ့လက်ကကိုယ့်ကိုဇုံးနေမဲ့နှစ်စောပေါ့နှစ်စောနဲ့ဘုံသေးလေးနဲ့ဇုံးသေးနဲ့နှစ်စောတပိတ်တော့ဇုံးနှစ်စောပဲအဲ့နှစ်စောပြောရွှေငိုးစင်းကိုလောက်ထည့်ရအကြစိတ်လက်တစ်စစ်လောက်လက်တစ်စစ်မရှိသေးရှိပေါ့လောက်တလောက်အဲ့လောက်ထည့်ရအာကြစိတ်သူကပြောရွှေအကြရင်အဲ့လောက်ထည့်လိုက်ရသူကကြိုးကြိုးလောက်အကြစိတ်ဖြစ်သွားပြီဟုတ်လားအဲ့ကြတယ်ပြောချုံစိမ့်ကြတော့သူကလို့စီဦးကြတော့သူကနည်းနည်းပို့တယ်နှစ်ဆုံးခွဲလောက်ထည့်ရနှစ်ဆုံးခွဲလောက်ထည့်ရသူကနိုစိမ့်ဦးကြတော့ခုနလောက်မထည့်ရထည့်တော့နည်း short ထည့်နည်းနည်း short ထည့်သွားအဲ့အချိန်မှာအကြယူဒီလောက်ထည့်သွားတဝဲတဝဲမရှိတဝဲမရှိအောင်တစ်ပည့်ရင်းနေအဖြူကိုနည်းနည်းလိုက်ထည့်ပြရအဲ့ဒါဆိုရင်ချုံစိမ့်ဖြစ်သွားတယ်တောက်ရတဲ့လူဆိုလည်းကောင်းပါဖြစ်တယ်ဒါကလုံးဝချုံဆိုရင်အချိုကြီးတောက်တဲ့လူတွေပါဖြစ်တယ်ကျားရည်ကိုပုံစံွက်လေးတစ်ခုပုံပြီးတော့မှန်မရောက်ပုံလေးမှန်တော့ပုံဒါကိုဒါအဖြောသမားဆိုတာအဲ့ဒါအဲ့နေရာပဲမင်းပုံစံခွက်အတိုင်းလာလုပ်နေရည်လို့ပုံစံခွက်လို့အဲ့ပုံစံခွက်ထဲဝင်တာတန်တဲ့ဝင်လို့ရှုပ်တော့အဲ့ဒါဖြောစရာဆိုတာအဲ့ဒါကိုမှန်းဆနိုင်တဲ့လူကပြောတယ်အဲ့ဒါမှဖြောစရာလို့ပြောတာဟိုထဲတော့ဘုံမူတည်တယ်ဒီမှာနိုးစီရှိပြီเนาะဒီမှာနိုးစင်းရှိပြီအကြယူကိုဒီလောက်လောက်မှန်းလိုက်အောင်အဲ့ဒါပေါ့ကြပေါ့ဟုတ်လားပေါ့ကြကြတော့ပေါ့ကြကြတော့ तू อ่ะနိုးစီနည်းနည်းကဲတယ်နိုးစီတက်လာရောထဲလိုက်ဒီနည်းမူနည်းနည်းကဲရောထဲလိုက်နိုးစီနည်းနည်းရှော့တယ် तू อ่ะပေါ့ကြတက်လာဒီနည်းမူလည်းကဲတယ်နိုးစီလည်းရှော့တယ် तू อ่ะတိတ်အချိုးကြီးမတောက်ဘူးသူကြတော့အဲ့အဲ့ဒါလေးတွေပါတယ်ကျွန်တော်တို့ကြာရင်ပုံမှန်ဆိုရင်ပုံမှန်ဆိုရင်တော့ကြောက်ကြတယ်နိုးစီနှစ်ဆုံးထဲလိုက်လို့ရတာပြီးရိုးစိမ်ကြတော့ပြီးလို့ချင်းအကြိုက်ယူတော့ကြိုက်ထဲအဲ့ဒီအဲ့မှာအကြိုက်ထဲရိုးစိမ်နိုးစိမ်နေရာမှာကြတော့သူစကားပြောသွားလဲသိလားကိုကလည်းမှန်းထားပဲဒီလူဘာတောက်တာလဲကြားစိမ်မှာလားချိုးစိမ်မှာလားအဲ့လိုဥစ္စာဟုတ်လားအခုမှကိုထဲလို့နိုးစိမ်ကဘယ်နှရောက်သွားပြီနိုးစိမ်ကဘယ်နှရောက်သွားပြီကိုကြားစိမ်အတွက်အကြိုက်ကဘယ်လောက်ကိုလိုက်ထည့်ပြရမလဲဆိုတော့ကိုကသိနေရတယ်သိလားအဲ့ဒါဆိုလို့ချင်းငယ်တောက်ရတဲ့လူကလည်းအဆင်ပြေတယ်ဘာလို့လဲခုနလိုမျိုးချိုးစိမ်တောက်တဲ့လူကြတော့လို့ဒီကိုဘလောက်ပဲနားမှာရောက်နေရတယ်။လို့စင်းပဲနားမှာရောက်နေတယ်။အကြိုက်ပဲနားရောက်မယ်။အချိုးဘလောက်ထည့်ရမလဲ။အဲ့ဒါကိုကျွန်တော်လည်းဝင်ပြီ။အဲ့ဒါကြောင့်အနည်းဆုံးတစ်လအလောက်တော့တစ်လကျော်ကျော်လောက်ကတော့တေးချာတစ်လလောက်မရဘူး။မရဘူး။ဝင်ပြောင်းတော့လေ။ချော်တတ်တယ်။အဲမရတာကမရတာခောက်တတ်တယ်ဗျ။အကြိုက်နဲ့တာ။အကြိုက်နဲ့တာတဲ့ဗျ။ဘယ်လိုသူကဟိုရင်အကြိုက်နဲ့တာရင်လေအယောင်ကြီးလွန်သွားတယ်ဟုတ်တယ်ခုနပြောသူပြောသလိုဆိုအကြိုက်နဲ့တာတိတ်ကြီးပညာမပါဘူးသူပြောတာကပညာပါတာအကြိုက်ရမင်းအများကြီးကြာကြီးတဲ့တိုင်းအယောင်လွန်သွားတယ်ကြောက်အယောင်လွန်တယ်အကြိုက်ရတယ်ကြောက်ရမယ်အခုကျွန်တော်တို့မနက်၄နာရီဆိုစပြီးတော့နှက်လိုက်ဟုတ်ကဲ့ဒါက तू ကအဲ့လားနှက်တဲ့အချိန်ကတော့အကောင်းဆုံးပဲဟုတ်ကဲ့၄နာရီတော့စထိုးလိုက်တူက၁နာရီလောက်ဆိုရင် तू ကနှက်ခေါင်းဆောင်နှက်တယ်လို့နှက်တယ်လို့ခေါင်းဆောင်နှက်တာနှက်ပြီးတော့ तू အယောင်ကြောက်ဟိုဘာဖြစ်သွားလဲကိုယ့်ကိုမြင်လို့ရှိရင်သူစမ်းကြည့်တာ။အယောင်ကြီးကျလာပြီဆိုရင်ကိုယ့်အုပ်ထဲနဲ့ဖြောကြည့်တာ။မဖြောဘဲနဲ့ထည့်ကြည့်တာ။အာဒီရောင်မစိုးဘူးရတယ်။အယောင်တာတော့ဟုတ်တယ်။ဒါကြောင့်လည်းဖြူပတ်ဖြူပါဖြစ်တယ်။ကာရကတော့လည်းမဲဖြစ်သွား။ဖြူပတ်ဖြူပါဖြစ်သွားတာကဘယ်လိုလဲဆိုတော့အကြောင်ကို तू ကမနေ့ကဟာပြန်သုံးတာရှိတယ်။ဟုတ်တယ်။အကြာကြီးရှိတယ်။အသုံးရတော့ तू ကတစ်ခါတည့်ရဟာတည့်ရပဲ။တည့်ရဟာတည့်ရ။တွန့်လွန့်ပြလိုက်တော့အဲ့ဒါ။ဆိုင်နာမည်ထိန်းတော့။ဆိုင်နာမည်ထိန်းတာ။အဒီမှာတို့နာမည်မဟာရန်ကုန်ကောင်နာမည်ပြီးတော့ तू ကအကြမဟုတ်တစ်ခါပဲ။ကာတော့အောက်ထပ်ပြန်သုံးတဲ့လူကဘလို့လူပြန်သုံးတော့သူစပိန်လေးနဲ့လိုက်ရအောင်။အဲအဲ့ကောင်နေ။အဲ့လိုအကြတိုင်းလိုက်ကောင်း။အဲလုံးဝအိမ်ပြောပေါ့။အိမ်ပြောဆိုတော့ပုံကိုတရားလို့ပြန်လိုက်ရအောင်။အဲ့လိုလို့ရှိတယ်။အဲ့တော့သူကဆိုင်ကြီးတွေကတော့အဲ့လိုအကြယူကိုတော့ special အဓိကထားပြီးတော့မကုန်ကုန်ကန်နည်းဆိုရင်နောက်တစ်ခုညံလို့အဲ့လိုကိုနေလဲသူ့ပြလိုက်။အကြယူဆိုင်ကြီးတွေတဲ့ကောင်းကျင်တယ်သူဟာဖြစ်ကျင်တယ်ဆို Nest Coffee တဲ့ Nest Coffee အခုကြာရင်တစ်ခွက်ကိုကျွန်တော်တို့မှန်းလိုက်ဒီကောင်အိုးပေါ်မူတည်တယ်အခုဒီအိုးသေးလေးဆိုရင်တော့တစ်ခွက်ခွဲတော့တစ်ခွက်ခွဲ Nest Coffee ကိုဆုံးတော့တယ် Nest Coffee Nest Coffee ကိုဆုံးတော့တယ်ရတာကတော့ဘာမှမဆိုင်ဘူးဝင်နေရောဟုတ်တယ်ဒါဝင် Coffee နဲ့ Coffee နဲ့လက်ဖက်ရည်နဲ့ဒီလားပေါင်းဆက်ထားတာဟုတ်တယ်သူကစီးပြားရတယ်Okay, okay. Okay. See you. You're only to me to another. Young song te wa la ba do go ba di. It's a light the key, a yay te ga. Young to put
Say, Tasso, dear, be a she's a lie.